မင်္ဂလာပါခင်ဗျာ 2013 ခုနှစ်ဇွန်လ 22 ရက်တောက်ကြနေ့ RVC ရဲ့မြန်မာပိုင်းသတင်းတွေစတင်နေပါပြီခင်ဗျာ ဒီတိုင်အစိုးရရဲ့နိုင်ငံတကာအကူအညီပေးရေးဌာနဝန်ကြီး Mr. Alan Duncan ဟာ မြန်မာနိုင်ငံကို 4ရက်ကြာခရီးစဉ်ပြီးသတင်းထုတ်ပြန်တဲ့အခါမှာ ရခိုင်ပြည်နယ်ရှိဒုက္ခသည်တွေကိုအကူအညီပေးရေးနဲ့ကချင်းပြည်နယ်မှာဖြစ်ပွားနေတဲ့ပြည်တွင်းစစ်ငြိမ်းချမ်းရေးအောင်အထောက်အကူပြုဖို့ အများကြီးစူးစမ်းဖို့လိုသေးတယ်လို့ပြောပါတယ်ပြည်တွင်းအစိုးရအဖွဲ့မှကမ္ဘာစီးရဲမှုတိုက်ဖြတ်ရေးတာဝန်ယူထားတဲ့ဝန်ကြီးအယ်လန်ဒန်ကန်ဟာမြန်မာနိုင်ငံခရီးစဉ်အတွင်းအစိုးရဝန်ကြီးတွေရောတိုင်းရင်းသားကောင်ဆောင်တွေပါဝင်ဒေါအောင်ဆန်းစုကြည်နဲ့ပါတွေ့ဆုံခဲ့ပြီးရခိုင်ပြည်နယ်ကိုလည်းတွားရောက်ခဲ့ပါတယ်ဝန်ကြီးအနေနဲ့အဓိကဆွေးနွေးတာကတော့တိုင်းရင်းသားဒေသညီငယ်ကြီးမ
ပြည်နယ်ကလုပ်ငန်းတွေကိုလည်းတွားရောက်ကြည့်ရှုခဲ့ပါတယ်။ဝန်ကြီးအလန်ဒန်ကန်ရဲ့ခရီးစဉ်မှာရခိုင်ပြည်နယ်ကိုလိုက်ပါသွားတဲ့အတန်းရရှိတအူးကပြည်ထောင်အနေနဲ့ရခိုင်နဲ့မွတ်စလင်ဒုက္ခသည်စခန်းတွေကိုတွားရောက်ကြည့်ရှုခဲ့တဲ့အကြောင်းသူမြင်တွေ့ခဲ့ရတာတွေကိုပြောပြရမှာရခိုင်ပြည်နယ်မှာလူမှုဒုက္ခတွေဖြစ်ရှင်းဖို့အဓိကရင်ဆိုင်နေရတာကတော့ငိုရင်းကာလမှာအဆောက်အဦး
နေရာတွေကမွတ်စလင်ဒုက္ခသည်စခန်းတွေမှာအသက်မွေးဝမ်းကြောင်းတွေအတွက်အခက်အခဲဖြစ်နေကြရတာဟာအရေးကြီးတဲ့လူမှုအထောက်အကူပေးရေးဆိုင်ရာစိန်ခေါ်မှုတွေဖြစ်တယ်လို့ပြည်ထောင်တန်ရာရှိကပြောပါတယ်မိုးရင်းကာလဖြစ်လို့ရခိုင်ဒုက္ခသည်စခန်းတွေမှာလည်းအခက်အခဲတွေတွေ့ခဲ့ရပေမဲ့လူဦးရေပိုများတဲ့မွတ်စလင်ဒုက္ခသည်စခန်းတွေမှာအခြေအနေပိုဆိုးတယ်လို့ဆိုပါတယ်ဒါ့အပြင်ဝင်ကြီးရဲ့ခရီးစဉ်မှာရရှိတဲ့အတွေ့အကြုံကိုအဲ့ဒီတန်ရာရှိကပြောပြရမှာအခုခရီးစဉ်အတွင်းဝင်ကြီးကိုယ်တိုင်အခြေအနေမှန်ကိုမျက်မြင်တွေ့ခွင့်ရတဲ့အပြင်ရန်ကုန်မှာရှိတဲ့ရခိုင်နဲ့ရိုဟင်ဂျာခေါင်းဆောင်တွေနဲ့လည်းဆွေးနွေးခွင့်ရလို့အခြေအနေဘယ်လောက်ရှုပ်ထွေးခက်ခဲတယ်ဆိုတာတီးခွင့်ရခဲ့ကြောင်းဒါကြောင့်ဝင်ကြီးအနေနဲ့ UK ကိုပြန်ရောက်ရင်ရှေ့မှာရင်ဆိုင်ဖြည့်ရှင်းရမယ့်အခက်အခဲတွေကိုပိုမိုနားလည်သွားလိမ့်မယ်လို့ထင်တဲ့အကြောင်းပြည်ထောင်တန်ရာရှိကပြောပါတယ်ခင်ဗျာမနေ့ကကြာရောက်တဲ့ကမ္ဘာဒုက္ခသည်များနေ့မှထုတ်ပြန်လိုက်တဲ့ကုလသမဂ္ဂဒုက္ခသည်များအေဂျင်စီရဲ့အစီရင်ခံစာမှာကမ္ဘာတဝန်းစစ်ပွဲတွေကြောင့်2012ခုနှစ်ကုန်ဆုံးချိန်မှာဒုက္ခသည်ပေါင်း45သန်းကျော်ရှိပြီးနေရက်ရင်းကိုဆွန့်ခွာရတဲ့လူဦးရေဟာ18နှစ်အတွင်းမှာအများဆုံးလို့ဖော်ပြထားပါတယ်။အခုထွက်လာတဲ့အစီရင်ခံစာအရဒီလိုကမ္ဘာဒုက္ခသည်တွေများလာရတာဟာစစ်မှတ်ဖြစ်ပွားနေတဲ့အာဖဂန်၊ဆိုမာလီးယား၊အီရက်၊ဆီးရီးယားနဲ့ဆူဒန်စတဲ့နိုင်ငံတွေကြောင့်အဓိကဖြစ်တယ်လို့ဆိုပါတယ်။မြန်မာနိုင်ငံဟာစစ်ပွဲအကြီးအကျယ်ဖြစ်နေတဲ့နိုင်ငံတွေထဲမှာမပါဝင်မဲ့လို့ပြည်ပမှာရောက်နေတဲ့ဒုက္ခသည်စုစုပေါင်း4,100,000ကျော်ရှိတယ်လို့လည်းဆိုပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှာလည်း2,300,000ရှိနေပြီးတော့ထိုင်းနိုင်ငံဘက်မှာလည်း1,200,000ကျော်ရှိနေပါတယ်။ပြည်တွင်းပြည်ပခန့်တွေကြောင့်မြန်မာနိုင်ငံကနေနိုင်ငံသားကိုထွက်ပြေးရသူစီးရင်ဟာကုလသမဂ္ဂကတိတိကျကျမရသေးတဲ့အတွက်ဒီအစီရင်ခံစာထုတ်ပြန်ချိန်ထိ900လောက်ပဲတည်ရသေးတယ်လို့ပြောပါတယ်။ရခိုင်ပြည်နယ်မှာမနေ့ကဖြစ်ပွားခဲ့တဲ့အကြမ်းဖက်မှုတွေကြောင့်ဒုက္ခရောက်နေသူတွေနဲ့ပတ်သက်လို့ UNHCR အကြီးတန်းအရာရှိတူဖြစ်တဲ့ BBN Tan ပြောတာကတော့အဲ့ဒီအကြမ်းဖက်မှုတွေကြောင့်ဥွင့်ဆွန့်ခွာရသူတွေအများစုဟာပြည်တွင်းမှာပဲဖြစ်တဲ့အတွက်နိုင်ငံတကာဒုက္ခသည်စီးရင်ထဲမှာမပါတဲ့အကြောင်းအကြမ်းဖက်မှုတွေဖြစ်စတုန်းကတော့ဒုက္ခသည်စခန်းတွေမှာ3,000ကျော်ရှိရာကနေအခုနောက်ဆုံးသိရသလောက်3,400ကျော်ရှိနေပြီဖြစ်ကြောင်းပြည်ပကိုပြည်သူတွေထဲမှာရိုဟင်ဂျာတွေဟာလူမှောင်ကိုကူးသူတွေရဲ့လေတွေနဲ့တွားရလို့တန်းခီးမှာပျောက်ဆုံးတာဒေတာတွေရှိတဲ့အတွက်ကုလသမဂ္ဂအနေနဲ့စည်ရင်တီးကြောက်လို့မရသေးကြောင်းအခုချိန်မှာထိုင်းနိုင်ငံတောင်ပိုင်းမှာတင်ရိုဟင်ဂျာဥယျာဉ် 2,000 ကျော်လောက်စခန်းတွေမှာရောက်နေပြီးတချို့ဟာလည်းပဲမလေးရှားကိုရောက်သွားပြီဖြစ်ကြောင်း UNHCR ရဲ့အကြီးတန်းအရာရှိတစ်ဦးဖြစ်တဲ့ BBN Tan ကပြောပါတယ်လက်ရှိပြည်ပမှာရောက်နေတဲ့ဒုက္ခသည်တွေကဘင်္ဂလားဒေ့ရှ်မှာအများဆုံးရှိနေပြီးတော့သူတို့ကိုတတိယနိုင်ငံပို့ဆောင်ရေးအစီအစဉ်ဟာလည်းရပ်ဆိုင်းထားရတဲ့အတွက်အဲ့ဒါကိုပြန်လဲအကောင့်ထဲပေါ်ဖို့ကြိုးစားနေတယ်လို့လည်းပဲ UNHCR ကပြောပါတယ်။ထိုင်းမှာရှိတဲ့ဒုက္ခသည်တွေကတော့မြန်မာနိုင်ငံမှာငြိမ်းချမ်းရေးအရေးအယောင်တွေကြားနေရပေမဲ့လို့သိပြီးစိတ်မချရသေးတဲ့အတွက်တကယ်နဲ့သူတို့မူရင်းနေရက်တွေစီကိုပြန်ဖို့မပြန်ဖို့ဆိုတာကိုသူတို့ကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်တယ်လို့ UNHCR ကထောက်ပြပြောဆိုပါတယ်။ဒါ့အပြင်အဲ့ဒီစခန်းတွေကနေတဆင်အမေရိကန်၊ဩစတြေးလျ၊ဂျပန်၊ဥရောပနိုင်ငံတွေနဲ့မလေးရှားနိုင်ငံတွေမှာလည်းပဲအခြေချနိုင်အောင်ကုလသမဂ္ဂအနေနဲ့စီစဉ်ပေးနိုင်ခဲ့တယ်လို့ပြောပါတယ်။ပြည်တွင်းစစ်နဲ့တခြားအကြမ်းဖက်ပြည်ပခတွေကြောင့်နိုင်ငံတွင်းမှာရှိတဲ့ IDP လို့ခေါ်တဲ့ဒုက္ခသည်စခန်းတွေမှာတော့ကုလသမဂ္ဂဘက်ကလူသားချင်းစာနာတဲ့အကူအညီတွေ၊ဝိုးအိမ်ပြန်လည်ထူထောင်ရေးတွေကိုဆောင်ရွက်ပေးနေတဲ့အပြင်ဒုက္ခသည်စခန်းတွေကိုကြီးကြပ်အုပ်ချုပ်တာနဲ့ပတ်သက်လို့လည်းအစိုးရယာရှိတွေကိုတင်တန်းတွေပေးအပ်ကူညီနေတယ်လို့ကုလသမဂ္ဂယာရှိကပြောကြားခဲ့ပါတယ်ခင်ဗျာ
စကိုင်းတိုင်းကလေးခိုင်နဲ့တမူးမျိုးနယ်အတွင်းမူရစေဝါနဲ့လက်နက်မှောင်ကိုရောင်းဝယ်မှုတွေမှာနယ်မြေခံရဲတွေပါဝင်ပတ်သက်နေတဲ့ဆိုတဲ့တိုင်ကြားချက်တွေကြောင့်နေပြည်တော်ကအထူးရဲတပ်ဖွဲ့တွေဆင်းလာပြီးစုံစမ်းအရေးယူမှုတွေလုပ်နေတယ်လို့သိရပါတယ်။အိန္ဒိယမြန်မာနယ်စပ်ဈေးကွက်မှာထွန်းကားနေတဲ့မူရစေဝါရောင်းဝယ်မှုနဲ့လက်နက်မှောင်ကိုမှုတွေမှာအရေးယူဆောင်ရွက်ရမယ်ပြည်သူရဲ
အခုလက်တလောကလေးမျိုးနဲ့တဝိုင်းမှာရှိတဲ့လိုင်စင်မဲ့ကား20-50ခုလဲဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါတယ်။ကလေးခရိုင်နဲ့အိန္ဒိယမြန်မာနယ်စပ်တမူးမျိုးနယ်တွေမှာမူရစေဝါနဲ့လက်နက်မှောင်ခိုးရောင်းဝယ်မှုတွေမကြာခဏဖမ်းဆီးရမိတဲ့အထက်မှာပြည်သူဝန်ထမ်းတွေလည်းပါဝင်ပတ်သက်မှုတချို့ရှိခဲ့တယ်လို့ဆိုပါတယ်။ဒီနေ့ဆန်ပိုင်းဖေဖော်ဝါရီလတုန်းကတမူးမျိုးပေါ်မှာရှိတဲ့
နာဝင်ပြုပါခင်ဗျာ RVshin ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်